ယောက်ျားလေးဖြစ်ပါစေမိန်းကလေးဖြစ်ပါစေကိုတန်ဖိုးထားတတ်ဖို့ရန်အတွက်လိုအပ်တယ်လူပြိုတွေရှိတယ်အပြိုတွေရှိတယ်ငါမှပိုင်ရှင်မရှိလို့ဆိုပြီးတော့နေချင်တယ်လို့နေလို့မရဘူးခုနကဆရာပြောသွားသလိုပဲ right person ကိုလိုချင်တယ်ဆိုရင်ကိုယ်တိုင်က right person ဖြစ်နေရမယ်ကိုယ်တိုင်ကတတ်ရှင်းသောအမျိုးသမီးတတ်ရှင်းသောအမျိုးသားကိုလိုချင်တယ်ဆိုကိုယ်တိုင်ကလည်းတတ်ရှင်းသောသူဖြစ်ဖို့ရန်အတွက်လိုအပ်တယ်ဟုတ်ပါသလားအဲ့တော့ကျမတို့ရဲ့အသက်တာထဲမှာကျမတို့ရဲ့နှလုံးသားကိုစောက်ရှောက်ဖို့ရန်အတွက်လိုအပ်တယ်ကိုယ့်ရဲ့စံချိန်စံနှုန်းကိုကျွန်တော်တို့တစ်ခါတလေကြာဖြစ်တတ်တယ်ဆရာတစ်ခါပေါ့နော်ဆရာမဆူဇန်နာမင်းတရားဟောဘူးတယ်ဆရာမဆူဇန်ကလုံးဝသူလိုချင်တဲ့အချက်လက်တွေကိုအကုန်လုံးရေးထားပြီးတော့မှအဲ့အတိုင်းဆရာစောနဲ့တွေ့တယ်ဆိုပြီးတော့မှပြောတော့လူငယ်တွေကအယံခွန်အားရအဲ့တော့သူကရေးကြတယ်နော်စာအုပ်တွေထဲမှာရေးကြချက်ပြီးတမျက်နှာတော့မလောက်ဘူးနောက်တစ်မျက်နှာ3-4 မျက်နှာလိုချင်တာတော့အများကြီးပဲဒါပေမဲ့အဲ့ဒီအချက်တွေကိုကိုယ်တိုင်လုံနိုင်လားဆိုတော့မလုံနိုင်ဘူးအဲ့ဒါပြဿနာဖြစ်နေကျမတို့က demand များတယ်လိုချင်တဲ့အရာကများတယ်ဒါပေမဲ့ကိုယ်တိုင်လိုက်လုံနိုင်တာကြတော့မလုံနိုင်ဘူးတခါကြရင်နေကြတော့အပြင်မသွားနဲ့ငါကတော့သွားချင်တဲ့နေရာသွားမယ်အဲ့ဒါမျိုးကလာတာကျမတို့ကအကောင်းဆုံးကိုလိုချင်တယ်ဆိုကိုယ်တိုင်ကလည်းအကောင်းဆုံးဖြစ်ဖို့အတွက်လိုအပ်တယ်အဲ့ဒီအတွက်ကြောင့်မလို့ single ဖြစ်နေတဲ့အချိန်ကဒါတင့်အတွက်အခွင့်အရေးဖြစ်တယ်single ဖြစ်နေတဲ့အချိန်ကဘုရားခင်တင့်ကိုအခွင့်အရေးပေးထားဖြစ်တယ်တင့်ကိုတင်ပြင်ဆင်ပါကိုပြင်ဆင်ဖို့ရန်အတွက်လိုအပ်တယ်ကိုယ့်ရဲ့နှလုံးသားကိုအထူးစောက်ရှောက်ထားဖို့ရန်အတွက်လိုအပ်တယ်အဲ့တော့နှုတ်ကပတ်ကျမ်းစာထဲမှာတုတ်တန်ခန်းကြီး4အခန်းငယ်23မှာနှလုံးသည်အသက်ဤအခြေအမြစ်ဖြစ်သောကြောင့်သင်ဤနှလုံးကိုအထူးသဖြင့်စောက်ရှောက်လော့သင်ရဲ့နှလုံးသားကိုသင်စောက်ရှောက်ဖို့ရန်အတွက်လိုအပ်တယ်သင်ရဲ့နှလုံးသားကိုသင်မစောက်ရှောက်နိုင်ဘူးသင်ကိုသင်စံချိန်စံနှုန်းနဲ့နော်မထိမ့်သိမ်းထားဘူးဆိုလို့ရှိရင်တော့သင်ရဲ့အသက်တာထဲမှာသင်တွေ့တဲ့သူတွေကလည်းသင်လိုချင်တဲ့ပုံစံဖြစ်သွားမှာမဟုတ်ဘူးအဲ့တော့ single တွေကျွန်မအားပေးခြင်းနဲ့ကိုဂယူဆိုင်ပါတွေ့ကြရလူနဲ့မအိမ်မိစေနဲ့တွေ့ကြရလူနဲ့မဒိတ်မိစေနဲ့အဲ့တော့ကျမတို့အဲ့လိုပြောတဲ့အခါမှာလူပြိုလူလွတ်တွေဖြစ်တဲ့အတွက်ကြောင့်မလို့ right ပေါ့နော်အခွင့်အရေးကတော့အပြည့်ရှိပေမဲ့လို့လူအနေနဲ့အခွင့်အရေးကတော့အပြည့်ရှိပေမဲ့လို့နှုတ်ကပတ်တော်ကပြောထားတဲ့တမန်တရားဆိုကျမတို့လိုက်လံလှုပ်ဆောင်ရမှာဖြစ်တယ်နှုတ်ကပတ်တော်တမန်တရားအတိုင်းအသက်ရှင်ရမှာဖြစ်တယ်တခါလေကြပြန်တော့လေကျမတို့ရဲ့single တွေနော် single ဖြစ်နေတဲ့အခါမှာရွေးချယ်ဖို့ရန်အတွက်ကျမတို့အခွင့်အရေးအများကြီးရှိတယ်အဲ့ဒါကြောင့်မလို့စိတ်လောပြီးတော့ဒီတယောက်နဲ့စကားပြောရတာအဆင်ပြေတယ်အမီးမောက်တဲ့တယ်နော် online မှာစကားပြောတဲ့အခါမှာ तू ငါ့ကို view site ပေးတယ် तू ဘာတွေပဲဖြစ်နေပါစေतू ရဲ့ background လည်းမစင်စားဘူးသူ့ရဲ့ character ကိုလည်းမစင်စားဘူးငါ့ကို view site ပေးရင်ပြီးရောငါပြောတဲ့အတိုင်းလိုက်လုပ်နိုင်ရင်ပြီးရောဆိုပြီးတော့တချို့အမျိုးသမီးတွေတချို့အမျိုးသားတွေအဲ့ဒီတယောက်ကို relationship အနေနဲ့ရွေးချယ်လိုက်တဲ့အခါမှာအဲ့ဒါအမှားကြီးမှားတာပဲဘာကြောင့်လဲဆိုတော့ကျမတို့ကအမြင်နဲ့လူတယောက်ကိုသွားပြီးဆုံးဖြတ်လို့မရဘူးအချိန်တစ်ခုကြာအောင်ကျမတို့ကလေ့လာရအတူတူသွားရတယ်ပြီးတဲ့အခါမှာအရေးအကြီးဆုံးကတော့ကိုယ်နဲ့တူနဲ့တကယ် focus တူနေဖို့ရတဲ့လိုအပ်တယ် focus ကဘယ်သူ့ကိုလဲဖခင်သခင်ကို focus လုပ်နေဖို့ရတဲ့လိုအပ်တယ်တခါတလေကျရင်ယုံကြည်သူဖြစ်နေတော်ညာလဲပဲတခါတလေအခုခုနကတော့ကဆရာပြောသွားသလိုပဲဆရာကတကယ်ဝိညာဉ်ရမှာအရှိန်ဟုန်နဲ့သွားနေတဲ့အခါမှာကျမကငယ်ရွယ်စဉ်ကလေးကမီယိုဖလားအနေနဲ့ကျင်လည်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဖခင်နဲ့စကားပြောတဲ့အရာဖခင်နဲ့ယဉ်ကျေးကြောင်းဝင်တဲ့အရာကျမမရှိတဲ့အတွက်ကြောင့်မလို့ခဏဆရာနဲ့ကျမနဲ့ပြဿနာတက်ရတယ်ခဏစကားများရတယ်အဲ့လိုမျိုးသူမြင်တဲ့အမြင်ကိုမြင်တဲ့အမြင်ကမတူတော့ဘူးလေနော်အဲ့တော့ကျမတို့ရဲ့အသက်တာထဲမှာ right person လိုချင်နေဆိုရင် single တွေကျွန်တော်တို့စောင့်ဖို့ရတဲ့လိုအပ်တယ်စိတ်ရှိနဲ့စောင့်ပါစိတ်မလောပါနဲ့စိတ်လောပြီးတော့မရွေးချယ်မိစေနဲ့အမြင်တစ်ခုတည်းကိုပဲကြည့်ပြီးမရွေးချယ်မိစေနဲ့အာမင်ရတခါကျရင်ရှိတာကြတော့နော်ကြည့်လိုက်မယ်ဆိုဖခင်เจ้าထဲမှာတယောက်မှလည်းကြိုက်ချင်စရာမရှိတဲ့အချိန်မှာအပြင်ကလူတွေလက်ရှာကြတာဗောလေအမှန်တိုင်းကိုပြောတာဖြစ်နေတဲ့ဟာကျွန်တော်သိတယ်ဆိုပြီးတော့တဲ့အချိန်မှာဘယ်လိုဖြစ်ကြတယ်လဲလို့ပြောဆိုရင်ဘာပဲဖြစ်ဒီတယောက်မှတချို့မိန်းကလေးဆိုရင်ပိုပြီးအရေးကြီးတာဗောလေကိုလာကြိုက်လို့ဘယ်သူမှမရှိဖခင်เจ้าလူတွေတယောက်မှလာမကြိုက်ကိုလည်းမကြိုက်ချင်ဘူးဆိုလာကြိုက်တဲ့သူတွေအပြင်ကလူတွေပြီးဖြစ်ချင်တော့အထူးသဖြင့်မယုံကြည်သူတွေဖြစ်တယ်ဆိုရှင်ဟောဒီတယောက်ကိုမှငါလက်လွတ်လိုက်ရလို့ရှိရင်ငါသာအိမ်တော်မကြတော့ရင်ငါ့ကိုလာစသဖြင့်ငါအသက်အရန်ကြီးသွားရင်စသဖြင့်ဒီຢာတွေကိုလုပ်ပြီးတော့မှကိုယ့်ရဲ့နှလုံးသားကိုမဆောင်ရှောက်ပဲနဲ့ဒီပေါ်နဲ့တန်ဖိုးမဖြစ်လိုက်ဖို့လို့အဲ့ဒါနော်ဆိုကျွန်တော်ရှိမှပြောသလိုပဲတင်းရဲ့စံချိန်စံနှုန်းတင်းရဲ့တန်ဖိုးဟာယေရှုခရစ်တော်နဲ့အညီတန်ဖိုးရှိတာဖြစ်တယ်အဲ့ဒီຢာကိုတစ်စက်မှရှုပ်လို့မရဘူးအာမင်ဆိုထိုကဲ့သို့ပြင်ဆင်မှာဘုရားခင်ပြင်ဆင်တဲ့သူမှန်အချိန်မီရောက်လာလိမ့်မယ်အာမင်ဘုရားခင်ဘယ်တော့မှနောက်မကြောက်အာမင်ဟုတ်ပြီဆိုတတိယချက်အနေနဲ့စင်ကြယ်မြောက်ပြောချင်တဲ့နောက်ဆုံးချက်ရှိတယ်အဲ့ဒါဘာလဲလို့ပြောပြီးဆိုကျွန်တော်ရှိမှပြောခဲ့လို့ဆိုတော့ဘုရားခင်ကိုယေရှာပါဆိုတော့အရေးကြီးဆုံးပဲဘုရားသခင်ကိုမှတင်မရှာဘူးဟဲ့ဆိုလို့ရှိရင်တင်ကြီးစားရှာနေတယ်တင်ဘဝတစ်ခုလုံးကုန်ဆုံးသွားလိမ့်မယ်ဆိုဖခင်ကတင်တွေ့ထားတဲ့ခေါ်ခြင်းပန်းနိုင်ရှိတယ်အာမင်အဲ့ဒီຢာကိုအရင်သိအောင်လို့တင်ဘယ်နဲ့ပဲသွားမှာလဲတင်ဘယ်ပညာရေးနဲ့ပဲသွားမှာလားတင်အမှုပညာမောင်ထင်သွားမှာလားတင်ဖခင်မှုတော်ဆောင်ပြတော့စသဖြင့်တင်ရဲ့ခေါ်ခြင်းပန်းနိုင်ကိုတင်အရင်သိအောင်လို့ဖခင်နဲ့တင်တဲ့ relationship ကိုအရင်တိဆောက်ပြီးတော့လည်းအချိန်တန်သောကာလမှာဖခင်ကတင်ကိုထောက်ပံ့ပေးလိမ့်မယ်အာမင်အဲ့တော့ဖခင်ရှိမှကိုပြုပြင်ခြင်းကိုအရင်ခံယူပါဒါကြောင့်မလို့စင်ငယ်များဒီခုတင်စင်ငယ်ဖြစ်နေတယ်ဆိုရင်ရည်စားရှာဖို့အတွက်ဖခင်ပေးထားတဲ့အချိန်မဟုတ်ဘူးတင်ကိုတင်ပြင်ဆင်ဖို့အတွက်ဖခင်ပေးထားတဲ့အချိန်ဖြစ်တယ်အာမင်စင်ငယ်များရှင်ဖခင်ကောင်းချီးပေးပါစေအာမင်